မြန်မာနိုင်ငံရဲ့ပထမဆုံးအပတ်အသော်ရိုက်ရီဆဲလာဆိုင်ဖြစ်အမ်ဒရိုက်ကိုလာမယ့်စက်တင်ဘာ20ရက်နေ့မှာစတင်ဖွင့်လှစ်တော့မယ်လို့တရုတ်ဝင်ရောင်းချခွင့်ရသွားတဲ့မက်ဂလန်ဂရုပကုမ္ပဏီကစက်တင်ဘာ20ရက်နေ့မှာပြောဆိုလိုက်ပါတယ်။လမ်းရော်မြို့နယ်ဂျန်ရှင်မော်တယ်မှာဖွင့်လှစ်မယ်အမ်ဒရိုက်အပတ်စတိုးဆိုင်မှာအပတ်ကထုတ်တဲ့ပစ္စည်းတွေအကုန်ကိုရရှိနိုင်မှာဖြစ်
and this is an official first customer present from mDrive. And this is going to be only one in Myanmar, and the customer has to be only one in the world as well. You can see that this t-shirt for Myanmar has only one, and the first customer will be only one as well. When I read her, I beg her to tell me that the name is.တရအောင်မြင်ခဲ့သူတွေဖြစ်ပြီးသုံးဆွဲသူတွေအတွက် iPhoto, iMovie, Numbers နဲ့ Keynote အသုံးပြုနည်းတွေကိုပြသပေးသွားမယ်လို့ဆိုပါတယ်။ mDrive Store အနေနဲ့ Apple ကုန်ပစ္စည်းတွေကို AR Band နဲ့ချိတ်ဆက်ပြီးအရစ်ကြစနစ်နဲ့ပထမဆုံးရောင်းချပေးသွားမယ်လို့လည်းဆိုပါတယ်။